အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့မှာတော့ MacOS မှာပေါ့နော် web hacking အတွက်အဓိကအသုံးဝင်တဲ့ tools တစ်ခုဖြစ်တဲ့ Burp ကို install လုပ်နေနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့ထုံးစံတိုင်းပဲကျွန်တော်တို့ browser ကနေပြီးတော့ burp ဆိုပြီးတော့ရှာလိုက်မယ်ပေါ့နော်အဲ့တော့ Burp ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်မယ်ဆိုရင်တော့တွေ့မယ်ပေါ့နော်အဲ့တော့သူ့ရဲ့ official site က portswigger.net ဖြစ်ပါတယ်ဒီနေရာမှာမြင်နိုင်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီကနေပြီးတော့သွားကြည့်လိုက်အောင် okay အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ community edition professional edition နဲ့ကျွန်တော်တို့ enterprise ဆိုပြီးတော့အဓိကအားဖြင့်သူ့ကိုသုံးနိုင်မဲ့ level တွေကိုတွေ့ရမယ်ပေါ့နော်အဲ့တော့ free ရတာကတော့ community edition ပဲ free ရပြီးတော့ကျန်တာတွေကရက်အကန့်အသတ်နဲ့ပဲ free ရမယ်သုံးမယ်ဆိုရင်ကျွန်တော်တို့ဥမာတစ်နှစ်ကို$400เนาะဒီကောင်ဆိုရင်တစ်နှစ်ကို$4,000စသည်ဖြင့်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတကယ် professional web နဲ့ပတ်သက်ပြီးတော့เนาะအဲ့တော့ကျွန်တော်တို့ကဒီတကယ် professional bounty hunter ဖြစ်သွားပြီဆိုရင်ကျွန်တော်တို့ရဲ့ဝင်ငွေကတိတ်ပြီးတော့အများကြီးဖြစ်နေတယ်ဆိုရင်တော့ဒီလိုဟာမျိုးကျွန်တော်တို့တစ်နှစ်ကို$4,000လောက်ပေးပြီးတော့သုံးတယ်ကိစ္စမရှိဘူးအဲ့လိုပဲတစ်နှစ်ကို$400ပေးသုံးလဲကိစ္စမရှိပါဘူးဒါပေမဲ့အခုကျွန်တော်တို့ကလေ့လာမှာဖြစ်တဲ့အတွက်ပေါ့နော်ဒီ free ရတဲ့ community version ကိုပဲကျွန်တော်တို့သုံးမယ်အဲ့တော့အဲ့ဒီမှာတော့ essential manual tools တွေပဲပါမယ်ကျန်တာတွေမပါဘူး professional edition မှာကျတော့ essential manual tools တွေအပြင်ပါလာမလဲဆိုတော့ advanced manual tools တွေပါလာတယ်နောက် web vulnerability scanner လေးပါလာမယ်ပေါ့နော် enterprise မှာကျတော့ web vulnerability scanner ပါလာမယ်နောက်ဒီ schedule and repeat scan ပေါ့နော် scan တွေကိုသတ်မှတ်ပေးထားတဲ့အချိန်ပဲအချိန်မှာဖတ်မယ်ဆိုတာမျိုးပြီးတော့ scanning ကိုအချိန်ချင်းထက်လုပ်တာမျိုးပေါ့နော်အဲ့တော့ဒါတွေပါလာမယ်နောက်ပြီးတော့ကျွန်တော်တို့ဒီ scalability မှာလည်း unlimited ရမယ်ပြီးတော့ CI integration ရလာမယ်ပေါ့နော်အဲ့တော့ဒီဒါပါပဲအဲ့ဒီမှာကျွန်တော်တို့เนาะဒီ enterprise level enterprise မှာတော့ကျွန်တော်တို့ essential manual tools တွေ advanced manual tools တွေမပါတော့ဘူးပေါ့နော်အဲ့တော့ထားလိုက်ပါတော့ကျွန်တော်တို့အခုသွားမှာက community edition ပဲသွားမှာဖြစ်တဲ့အတွက် community ပေါ့နော်ဒီ community edition free download ကိုပဲယူရမှာပါအဲ့တော့ latest version ကိုကျွန်တော်တို့ download ဆွဲပါမယ် okay အဲ့တော့ဒီမှာတော့သူက auto detect လုပ်ပြီးတယ်ပေါ့နော်ကျွန်တော်တို့ရဲ့ operating system ကို detect လုပ်ပြီးတယ်တကယ်လို့ကျွန်တော်တို့ operating system ကဒီနေရာမှာမှန်မနေခဲ့ဘူးဆိုရင်ဒီမှာပေါ့နော် Linux installer Windows installer စသည်ဖြင့်ရွေးချယ်နိုင်ပါတယ် okay အခုကတော့ကျွန်တော်တို့ MacOS အတွက်ရပြီပေါ့နော် download ဆွဲလိုက်မယ်အဲ့တော့ထုံးစံတိုင်းပဲကျွန်တော်တို့ Burp နော်ဒီအခုလက်ရှိ version အတွက်ပေါ့နော်ဆွဲရမယ့် file size က209 MB ရှိတယ်အဲ့တော့သူ့ရဲ့ version ပေါ်မှာမူတည်ပြီးတော့နောက်ထပ်ဒီထက်ပိုပြီးတော့နေတာလည်းရှိမယ်နော်နောက်ပြီးတော့ကျွန်တော်တို့ဒီထက်ပိုပြီးတော့ file size များတာလည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့ file size ကိုတော့အတိအကျမမှတ်ပါနဲ့ latest version ကိုပဲဆွဲမယ် okay အဲ့တော့ download ဆွဲနေရင်းနဲ့ပေါ့နော်ကျွန်တော်တို့ဒီ first weeker ထဲမှာနော်အဲ့တော့လေးလာစရာလေးအများကြီးပဲရှိနေသေးတယ်ပေါ့နော်အဲ့တော့ဒါတွေကိုလည်းကျွန်တော်တို့သွားပြီးတော့လေးလာလို့ရတယ်နော်အဲ့တော့ကျွန်တော်တို့ဒီနေရာမှာပေါ့နော် Web Security Academy ဆိုတဲ့နေရာမှာ sign up လုပ်ပြီးတော့လည်းပဲဒီ Web Security Training ကိုပေါ့နော်Burp Creator တွေစီကနေပြီးတော့အခမဲ့လေ့လာနိုင်ပါသေးတယ်ကျွန်တော်တို့ဒီနေရာလေးကနေ sign up လုပ်ပြီးတော့လေ့လာလို့ရတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်အဲ့တော့ learning materials နဲ့ lab တွေကိုပေးသုံးထားတာတွေ့ရမယ်အဲ့တော့ဒါတွေကိုလည်းပဲကျွန်တော်တို့နမူနာလေ့လာနိုင်ဥပမာဆိုပါဆိုเนาะဒီကောင်ဆိုတော့ကျွန်တော်တို့ဒီကနေဖွင့်ကြည့်မယ်
စသည်ဖြင့်ပေါ့နော်အဲ့တော့ဒီမှာဆိုရင် HTTP host header attack နဲ့ပတ်သက်ပြီးတော့ရှင်းပြထားတာတွေကိုကျွန်တော်တို့တွေ့ရမယ်အဲ့တော့ဒါတွေကိုပဲကျွန်တော်တို့ဒီလက်တွေ့ လိုက်လုပ်ကြည့်လို့ရမယ်ပေါ့နော်အဲ့တော့ဒါကတော့ကျွန်တော်တို့ဒီဟာတွေကိုလေ့လာမယ်ဆိုရင်ပေါ့အဓိကအားဖြင့်ကျွန်တော်တို့မှာဒီ web နဲ့ပတ်သက်တဲ့အခြေခံ knowledge အချို့ရှိနေဖို့လိုအပ်တယ်ပြီးသွားတဲ့အခါမှာဒီ website ကမြန်မာလိုရေးထားတာမဟုတ်တဲ့အတွက်ပေါ့နော်အင်္ဂလိပ်လိုဖြစ်တဲ့အတွက်အင်္ဂလိပ်စာနည်းပါဖတ်နိုင်ဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ training ထဲမှာရှိတဲ့ part 2ထဲမှာပေါ့နော်ဒီလိုသင်ခန်းစာတွေကိုလေ့လာနိုင်ပါတယ်အဲ့တော့ web နဲ့ပတ်သက်တဲ့သင်ခန်းစာတွေအကုန်လုံးကကျွန်တော်တို့ part 2ထဲမှာပါမယ်ဒီမှာဆိုရင်ဒီ portswiggle.net ကနေပြီးတော့ပေါ့နော်အဲ့တော့ပေးထားတဲ့အကြောင်းအရာတွေကိုဒီနေရာမှာကျွန်တော်တို့လေ့လာနိုင်တယ်အများကြီးပဲရှိတယ်ပေါ့နော်အဲ့တော့ဒီကနေလေ့လာခြင်းတဲ့လူတွေအတွက်လည်းဒီနေရာမှာကျွန်တော်တို့တိတ်ကောင်းတဲ့နီးလန်းတွေကိုကျွန်တော်တို့ဒီကနေเนาะအခြေခံရောကျွမ်းကျင်မှုရောကိုကျွန်တော်တို့လေ့လာလို့ရတယ်နောက်ပြီးတော့ကျွန်တော်တို့ဒီမှာ left လည်းပေးထားတာဖြစ်တဲ့အတွက်ပေါ့နော်အဲ့တော့သူက left ပေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ left ကိုလေ့ကျင့်လို့ရတယ်ပေါ့နော်ဥပမာဆိုကြပါစို့ကျွန်တော်တို့ HTTP host header attack ပေါ့နော်အဲ့တော့ basis password စသည်ဖြင့်ပေါ့ဒါဆိုရင်ကျွန်တော်တို့ဒီ left ကိုသွားလိုက်မယ်နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ရပြီပေါ့နော် left ထဲကိုရောက်ပြီပေါ့စသည်ဖြင့်ကျွန်တော်တို့လေးလာရမယ်နော်အကြောင်းအရာတွေကိုတွေ့ရမှာဖြစ်ပါတယ် okay download ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီကောင်လေးကို install လုပ်လိုက်ရအောင်အဲ့တော့ဒါလေးကိုကျွန်တော်တို့ double click နှိပ်ပေးလိုက်ခြင်းအပြင်ပေါ့နော်ရပြီဖွင့်လို့ okay အဲ့တော့ဒီနေရာမှာ notification ပြောတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့က notification ဆိုရင်တော့များသောအားဖြင့် block ထားလိုက်တယ်require disk space ကိုဒီနေရာမှာပြထားတယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ဒီ Burp soup ကို install လုပ်လို့ပြီးသွားပါပြီနောက်ပြီးတော့ကျွန်တော်တို့ portswiggle တွေကနေပြီးတော့နော်အဲ့တော့သူက portswiggle လို့သုံးတယ်ပေါ့နော်အဲ့တော့ portswiggle တွေကနေပြီးတော့ကျွန်တော်တို့ဒီလေ့လာရမယ့်ဟာတွေလည်းတည်သွားပြီ Burp soup ကိုလည်း install လုပ်ပြီးသွားပြီဆိုတော့ကျွန်တော်တို့အနေနဲ့ဒီ web နဲ့ပတ်သက်တဲ့အပိုင်းတွေကိုဆက်ပြီးတော့လေ့လာလို့ရသွားပြီဖြစ်ပါတယ်အဲ့တော့ဒီနေရာလေးမှာပေါ့နော် Burp soup community edition မှာတကယ်လို့ကျွန်တော်တို့ကဒီကောင်းကိုအသုံးများမယ်ဆိုရင်ကျွန်တော်တို့ဒီအောက်ဟိုဆွဲယူထားလို့ရတယ်ပေါ့နော် okay အားလုံးလိုက်လို့ကြည့်လို့အဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးပဲ thank you ပါ